ကဲ့ဥောင်မျိုးမင်းမင်္ဂလာပါရှင့်ဥောင်မျိုးမင်းဟုတ်ကဲ့ဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့ဆိုတော့ကျွန်မပထမဦးဆုံးဥောင်မျိုးမင်းကိုစပြီးတော့ဒီမေးချင်တဲ့မေးခွန်းကတော့အခုမြန်မာနိုင်ငံမှာဒီကိုရိုနာဗိုင်းရပ်စ်ကူးစက်မှုရောဂါဟာအခြေအနေဆိုးတစ်ခုကိုတော်တော်ကလေးရောက်နေပြီလို့သုံးသပ်ရမှာပါအခုဆိုရင်မြန်မာနိုင်ငံမှာဒီကိုရိုနာဗိုင်းရပ်စ်ကူးစက်မှုနဲ့ပတ်သက်ပြီးကျန်းမာရေးဆောင်ရှောက်မှုမရကြဘူးကောင်းမွန်တဲ့ကျန်းမာရေးဆောင်ရှောက်မှုလည်းမရှိဘဲနဲ့လူတွေကဒီကိုယ့်ရဲ့အသက်ဆုံးရှုံးတဲ့အထိပေါ့နော်ဒီအဘေးအန္တရာယ်မျိုးနဲ့ကြုံနေရတာမျိုးတွေလည်းရှိနေပါတယ်အခုဆိုရင်ဟလာမြန်မာနိုင်ငံကဒီတနေ့တနေ့ပေါ့နော်ကူးစက်မှုနှုတ်သေးဆုံးမှုနှုတ်တွေကလည်းအရန်ကိုများနေတယ်အဲ့လိုမျိုးတွေဖြစ်နေတယ်ဆိုတော့ကာကွယ်ဆောင်ရှောက်မှုလည်းမရဘူးဆိုတော့အနေအထားတွေမှာဥောက်မျိုးမင်းရဲ့အုပ်သက်ချက်အရင်ဆုံးသိချင်ပါတယ်ဥမာကိုဗစ်ကြောင့်ပေါ့ကိုဗစ်ကူးရတာပဲခါကိုဗစ်ကူးရင်ဒါအသက်ဆုံးနိုင်တယ်ဆိုပေမဲ့တကယ်တော့လူတွေဟာဒီကျန်းမာရေးဆောင်ရှောက်မှုမရလို့အသက်ဆုံးနေရတာတွေကိုကျွန်တော်တို့ပို့ပြီးတော့တွေ့နေရပါတယ်ဥောက်မျိုးမင်းရောဘယ်လိုသုံးသပ်ပါလဲရှင်ဟုတ်ကဲ့โอเคโคโรนาไวรัสပဲခေါ်ခေါ်โควิด19ပဲခေါ်ခေါ်ဒါကတော့ကျွန်တော်တို့ကကဘာမှာကပ်ရောဂါဖြစ်ကိုသတ်မှတ်ထားတာဖြစ်ပါတယ်ဒီလိုမျိုးကိစ္စကြောင့်ကျွန်တော်တို့ကကဘာနိုင်ငံတဝန်းလုံးနှီးပါကျွန်တော်ဒီရောဂါရဲ့ဟိုစိုးကျိုးကိုခံရတယ်ကျန်းမာရေးပြဿနာတွေမကဘဲနဲ့ကဘာမှာရှိတဲ့နိုင်ငံတွေရဲ့လူမှုကျန်းမာရေးနိုင်ငံရေးเนาะကျွန်တော်တို့ဒီစီးပွားရေးအကုန်လုံးတကယ့်ကိုခံရတဲ့ကိစ္စဖြစ်တယ်ဒါကတော့ကျမ်းမာရေးရှုထောင့်ရကြည့်မယ်ဆိုရင်ဟိုကတ်ဘေးပေါ့နော်ဒါပေမဲ့ကျွန်တော်မြန်မာနိုင်ငံကပို့ဆိုးတာကဒီကျမ်းမာရေးကတ်ဘေးတွေမကောက်ဗျကျမ်းမာရေးကတ်ဘေးပေါ်မှာအခြေခံပြီးတော့အတုံးချနေတဲ့ဒီစစ်ကောင်စီရဲ့လှုပ်ဆောင်ချက်ကပို့ပြီးတော့ခံနေရတယ်အဲ့တော့တာမန်နိုင်ငံတွေကတော့ကျမ်းမာရေးကတ်ဘေးခံရပြီမဲ့ကျွန်တော်တို့မှာကျမ်းမာရေးဆိုင်ရာကတ်ဘေးဖြင့်ဒီစစ်အာဏာရှင်ရဲ့ကျွန်တော်တို့လှုပ်ဆောင်နေတဲ့ဟိုနောက်ထပ်ဘေးထွက်ကျွန်တော်တို့ဟိုလူခွေးချိုးဖောက်မှုတွေရက်ဆက်ရုံမှမှုတွေတိုင်းခံနေရတာမြန်မာပြည်ထူခြားချက်ပါ။ဘာကြောင့်လဲဆိုတော့နိုင်ငံဒီမှာကိုဗစ်ကိုမဖြစ်မဖြစ်လာဘူးအလားအလာရှိတယ်ကြိုတင်ပြီးတော့ကာကွယ်တားဆီးကြပါတယ်။ဒါကနိုင်ငံတိုင်းမှာလုပ်လို့ရှိတာ။အဲကြောင့်မကိုတိုင်းပြည်ပြည်သူတွေဘယ်သူမှမသေးစေခြင်းဘူးလေ။ဒါကြောင့်မလို့ဘလို့နည်းနဲ့ကာကွယ်တားဆီးနိုင်မယ်ဆိုတော့ပညာပေးမှုတွေလှုပ်ဆောင်နေ။ဒါကကာကွယ်မှုပါနောက်တစ်ခုကတော့ကုသမှုပိုင်းပေါ့ကုသမှုပိုင်းမှာတော့တကယ်လို့များဒီလှိုင်းနေလှိုင်းနေနဲ့လာကြယောဂပူကိုမကာကွယ်နိုင်မဲ့ရောက်လာရင်ဖြစ်နေတဲ့သူတွေကိုဘယ်လိုမျိုးမကူးဆက်အောင်ကာကွယ်မလဲအပြင်ဖြစ်နေတဲ့သူတွေကိုစောင့်ရှောက်ပေးဖို့အတွက်အစီအစဉ်တွေလှုပ်ဆောင်ပါတယ်ဒါကစည်ရင်းစည်နာမှန်ပြီးတော့ပြည်သူလူထုကိုချစ်တဲ့အစိုးရတိုင်းရဲ့လှုပ်ဆောင်ချက်နိုင်ငံတွေရဲ့လှုပ်ဆောင်ချက်ဒါပေမဲ့ကျွန်တော်တိုင်းပြည်မှာကကိုဗစ်ဖြစ်လာမယ်ဆိုတာဖြစ်နေတဲ့ကာလအတွင်းမှာတွင်မှာအခုစစ်တိုင်းပြည်ကိုမတရားသဖြင့်အာဏာသိမ်းထားတဲ့စစ်တပ်ကနေဒါကိုအသုံးချပြီးတော့ဟိုပို့ပြီးတော့လူတွေကိုနှိပ်စက်မှုတွေဖြစ်လာတယ်ဆိုလိုတဲ့ချက်ကတော့တကယ်လှုပ်တင်တာမလှုပ်ဖဲနဲ့သိရင်သိပါစေเนาะပြည်သူလူထုတွေတာငါကိစ္စမဟုတ်ဘူးအတိကငါနဲ့ငါမိသားစုเนาะငါနဲ့ငါအမျိုးများဟိုကာကွယ်ပေးဖို့ဆိုရပုံစံမျိုးနဲ့လှုပ်ဆောင်နေတာဒါကျွန်တော်တို့တာမန်ပြည်သူတွေအများကြီးခက်ခဲတာနောက်တစ်ခုကတော့ကျွန်တော်တို့ပါရှိလဲဆိုတော့ဟိုဒီလိုမျိုးကြားမာရေးဆိုင်ရာကုသမှုကိုဖြည့်ဆည်းဖို့အတွက်ပြက်ခွက်ရုံမကပဲနဲ့မနေနိုင်လို့ကိုဗစ်ကိုကာကွယ်ပေးဖို့အတွက်စားနေရေးခါတွေကျွန်တော်တို့ထောက်ပံ့ပေးတဲ့ဖွဲ့တွေစေဝါတွေအောက်ဆီဂျင်တွေဖြန့်ပြီးတော့ပြည်သူကနေပြည်သူကိုကူညီပေးတဲ့ဖွဲ့တွေကိုထပ်ပြီးတော့ဖမ်းဆီးမှုတွေကန့်တတ်မှုတွေเนาะဒါတွေကျွန်တော်တို့လှုပ်ဆောင်ခြင်းကအရန်ကိုဘယ်လိုပြောလဲဗျာလူစိတ်ရှိတဲ့ပုံစံမျိုးမဟုတ်ဘဲနဲ့တကယ်ကိုရဲရဲစက်စက်ကျူးလွန်တာဖြစ်တဲ့မြန်မာပြည်ကပြည်သူတွေကကိုဗစ်ကိုလည်းကြောက်ရစစ်တပ်ရဲ့เนาะကျွန်တော်တို့ဒီလိုမျိုးလှုပ်ဆောင်မှုလည်းခံနေရတဲ့အခြေအနေမျိုးကကျန်းမာရေးရရောလူခွင့်ရရောအများကြီးထိခိုက်နေတဲ့အချက်တွေကိုတွေ့နေရပါတယ်ဟုတ်ဥောမျိုးမင်းခုပြောပြသွားသလိုပဲပေါ့နော်တကယ်ကိုဟလာကျန်းမာရေးဆောင်ရှောက်မှုကောင်းမွန်တဲ့ကျန်းမာရေးဆောင်ရှောက်မှုလည်းမရှိကျန်းမာရေးဆောင်ရှောက်လို့လည်းမရတဲ့အခြေအနေမျိုးပေါ့နော်လူတွေဟာဒီကိုဗစ်ရောဂါကူးစက်မှုအတွက်ကူညီတဲ့တကယ်ကိုအရေးတကြီးလိုအပ်နေတဲ့အချိန်မှာရန်ကုန်မန္တလေးအပါအဝင်ဒီကိုဗစ်ကုသရေးစင်တာတွေမှာရှိတဲ့ဆရာဝန်တွေကိုရိုက်နှက်ဖမ်းဆီးနေတာမျိုးတွေလည်းကျမတို့ပြီးခဲ့တဲ့နေ့ရက်စပြီးသတင်းတွေတွေ့နေရတယ်သိနေရတယ်ဆိုတော့ဥောင်မေမေဒါဟာဒီအခြေခံကြတဲ့လူအခွင့်အရေးကိုဘလောက်ထိပြောင်ပြောင်တင်းတင်းချိုးဖောက်နေပြီလဲဥောင်မေမေရောဒါနဲ့ပတ်သက်ပြီးဘယ်လိုသုံးသပ်ပါလဲရှင်ဒီအချိန်လေးဟုတ်ကဲ့အခြေခံအကျဆုံးကတော့ဒီကျန်းမာရေးဆိုင်ရာကုသမှုတွေကိုကျွန်တော်မလုဆောင်ပြတာဒါအခြေခံအကျဆုံးပါဘာကြောင့်လဲဆိုတော့လူတိုင်းဒီ
နိုင်ငံမှာရှိတဲ့ပြည်သူတိုင်းကပြည်သူတိုင်းကအမြင့်မားဆုံးကျန်းမာရေးဆောက်ရှောက်မှုခံယူပိုင်မှုရှိတယ်ဆိုတာဒါလူခွေတည်းရဲ့အဲ့တော့ဒါကိုမဖန်တီးပေးဘူးမလုံဆောင်ပေးဘူးဆိုချင်းကိုယ်တိုင်ကပထမအဆုံးကျန်းမာရေးဆိုင်ရာအခြေခံကျွန်တော်တို့ဟိုရရှိခံစားပိုင်မှုကိုချုပ်ပေါက်တာဖြစ်ပါတယ်နောက်ထပ်တစ်ခုကအနှောက်ယှက်ပေးတာပါအခုဆိုလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးဟိုလုံဆောင်နေတဲ့အခါမှာကျန်းမာရေးဝန်ထမ်းတွေကိုအနှောက်ယှက်ပေးတာဖန်စီတာလေဟိုဒီနေ့ကပဲကျွန်တော်တို့ဟိုကိုတူကိုထားနဲ့ကိုဗစ်ကုသပေးနေတဲ့ဆရာဝန်တွေကိုနော်တည်င်းအမှားပေးပြီးတော့နော်ထောင်ဖန်းတဲ့ကိစ္စဒါဆိုတော်တော်လွန်သွားပြီဗျကိုကိုရင်လည်းမလုပ်ရုံမကောက်လုပ်တဲ့သူကိုနှောက်ရှက်တယ်ဆိုတာကဟိုတကယ်ကိုလူမဆန်တဲ့ကိစ္စပါကိုကိုရင်မလုပ်လို့ရှင်တော့ဒါပြည်သူလူထုကကိုပေါ့ကိုကာကွယ်နိုင်သေးတယ်ဒါပေမဲ့ပြည်သူကြားထဲမှာလုံဆောင်ပြီးတော့ကူညီပေးနေတဲ့သူကိုနှောက်ရှက်ပေးခြင်းကတော့ဒါကအခွင့်အရေးချုပ်ဖောက်တိုင်းမကဘူးကျွန်တော်တို့အရန်ကိုစိုးဝစေအန္တရာယ်ပြုမှုဖြစ်သွားတယ်အဲ့ဒါလက်ရှိဖြစ်နေတဲ့ကိစ္စတစ်ခုပါပဲနောက်တစ်ခုကကျွန်တော်တို့ဘာတွေတွေ့ရလဲအခုကအခြေခံအကြုံဖြစ်တဲ့ကျန်းမာရေးစောက်ရှောက်ခွင့်မပြောပါနဲ့လူတယောက်အသက်ရှင်မှုအတွက်အသက်ရှင်ခွင့်ဆိုရင်အောက်ဆီဂျင်ကိုမပိတ်ပင်နဲ့အသက်ရှင်ခွင့်ကိုထိရတယ်မကပဲအသက်ရှင်ခွင့်ကိုပါတိတိကျကျလှုပ်ဆောင်နေတဲ့ကိစ္စတစ်ခုကစဉ်းစားကြည့်ပေါ့ကျန်းမာရေးစိတ်မရှိတာတော်သေးတယ်ကျန်းမာရေးအတွက်မရှိပြလိုအပ်တဲ့အောက်ဆီဂျင်ကိုမှကန့်တတာဒါနဲ့ပတ်သက်ပြီးတော့ဟိုထဝေရောဖြန့်ဝေတာတွေဖြည့်ပြီးတာတွေကိုလှုပ်ဆောင်နေတာဒါဒါတွေကိုကျွန်တော်တို့ကန့်တတ်မှုတွေမကဘဲနဲ့မလှုပ်ဆောင်မှုတွေအမိတ်ပေးတဲ့ဟာကတော့ဒါကျွန်တော်တို့တော်တော်ကြီးကိုဟိုအရန်ဆိုးရတဲ့အခြေအနေမျိုးဖြစ်ပါတယ်ဟုတ်ကဲ့နောက်ထပ်တစ်ခုကတော့ကျွန်တော်တို့ဒီခွဲခြားမှုတွေပေါ့နော်စင်တာတွေမရှိဘူးဆိုမှောက်ရှိတယ်ကိုဗစ်ဆေးနဲ့ပတ်သက်ပြီးတော့အရင်ကလှူထားတဲ့ကာကွယ်ဆေးတွေရှိတယ်ဒါပေမဲ့အဲ့ဒီကာကွယ်ဆေးကစနစ်တကျနဲ့ဘယ်သူကအများကြီးအရန်သကူတာဖို့လို့လဲထိုးနှက်ဖို့ထိုးပေးဖို့လိုအပ်လေဆိုတော့ national planning ကရှိရမယ်အဲ့ဒါမျိုးမဟုတ်ဘဲနဲ့ကိုယ့်ရဲ့အမျိုးတွေကိုယ့်ရဲ့အတိုင်းဝိုင်းပဲထိုးပေးဖို့အတွက်လှုပ်ဆောင်နေ center တွေရတဲ့ရှိပြီးများရအရင်းမြစ်တွေကိုလုံးကတက်မတော်အတွက်ပဲပြင်ဆင်နေခြင်းကိုယ်တိုင်ကဒါခွဲခြားမှုဖြစ်တဲ့အရာမျိုးဖြစ်ပါတယ်အဲ့တော့ပြောမယ်ဆိုရင်တော့ဘယ်ချက်မှကျွန်တော်တို့ကြည့်ကြည့်ဘယ်ချက်ကိုပဲကြည့်ကြည့်နိုင်ငံတကာတတ်မှတ်ထားတဲ့ကျန်းမာရေးဆိုင်ရာအခွင့်အရေးတွေကကျမ်းမာရေးဝန်ထမ်းတွေပေါ်မှာကာကွယ်ပေးရမယ်ဆိုဝတ္တရားတွေကြက်ကွက်နေတာအမှန်ပါပဲဗျ။ဟုတ်ကဲ့ဆိုတော့ဒီနေ့ဆိုရင်မဲကျမတို့အမတန်စိတ်မကောင်းစရာသတင်းတစ်ခုကြားတယ်။အဲ့ဒါကတော့ NLD ပါတီရဲ့ဗဟိုလုံးမှုဆောင်အဖွဲ့ဝင်ဦးညာဝင်းเนาะဒီဖန်စီထိမ့်သိမ့်ထံခံထားရစဉ်အချိန်နောက်နေမှာကိုဗစ်ကူးတယ်ပြီးတော့ရကုံဆိုးရီပို့တယ်အသက်အရွယ်အားဖြင့်ပေါ့เนาะဒီယောဂပို့မခံနိုင်တဲ့ခါကျတော့ဆုံးသွားတယ်ဆိုဦးညာဝင်းလိုပဲတခြားကူးနေတဲ့သူတွေလည်းရှိတယ်ဆိုတဲ့သတင်းတွေကိုကျမတို့ရနေတယ်။ဥဟန်သားမြင့်တို့ကူးကြတယ်။ဟလာကိုဟိုရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းတို့နောက်ဦးနိုင်ခံလင်းတို့ကအစပေါ့နော်။နောက်ဒေါက်တာဇော်မြင့်မောင်ဆိုရင်လည်းဒါထောင်ထဲမှာဒါသူအရင်ထဲကကင်ဆာဖြစ်နေလို့ဆေးသွင်းဆေးထိုးနေရတာသူ့ကိုကျမကြီးဆောင်ရှောက်မှုဘာမှမရှိဘူး။ဆိုတော့လူတွေကကျမကြီးဆောင်ရှောက်မှုမရှိဘူး။ဖန်စီထိမ့်သိမ့်ထားပြီးတော့လူတယောက်ရသိမ်းရထိုက်တဲ့ဟလာအကျဉ်းသားတယောက်ရသိမ်းရထိုက်တဲ့အခွင့်အရေးတွေလည်းအကုန်လုံးဆုံးရှုံးနေတဲ့ခါကျတော့ဒါမြန်မာပြည်လူထုအပါအဝင်ဒီလိုမတရားဖန်ဆီးထိမ့်သိမ်းခံထားရတဲ့လူတွေဟာဟိုဒီယောဂကျန်းမာရေးဆောင်ရှောက်မှုမရှိတော့ဒီယောဂဆိုးကြောင့်ဟိုငုတ်တေဖို့ထိုင်ပြီးစောင့်နေရတဲ့လူမျိုးဖြစ်နေတယ်ဒါဟာဒီလူတွေကိုပေါ့နော်ဒါတမင်တက်တက်ပေါ့နော်ဒီကျန်းမာရေးဆောင်ရှောက်မှုဟိုမပေးဘဲနဲ့ကျန်းမာရေးဆောင်ရှောက်မှုကောင်းကောင်းမွန်မွန်မလုပ်ဘဲနဲ့ဒီအသက်ဆုံးရှုံးဖို့အတွက်ရည်ရွယ်ချက်တွေတောင်ရှိနေတယ်ဆိုတော့အမြင်နဲ့သုံးသက်ချက်တွေလည်းရှိပါတယ်ဥက္ကမမင်းရောဘယ်လိုမြင်ပါလဲရှင့်ဟုတ်ကဲ့ဟုတ်ကဲ့ဒီ NLD ကစီစီတယောက်ဖြစ်တဲ့ဦးညံဝင်းကျွန်တော်တို့တည်ဆုံသွားတာကျွန်တော်ရဲ့ဒါလူတယောက်တည်ဆုံတာဘယ်လိုပဲဖြစ်ကျွန်တော်တို့ဝမ်းနေတာပဲဒါတဘာဝပေးတံကြောင့်ကျမ်းမာရေးကြောင့်ဆိုတကဟိုယောဂကြောင့်ဆိုဒါတမျိုးဖြစ်တာပါသေးတယ်ပုံမပြတ်ဆိုးသွားတာကယောဂကြောင့်တည်ဆုံတယ်လို့ပြောပေမဲ့ဒီလိုတည်ဆုံရအောင်ပံ့ပိုးပေးနေတဲ့တွန်းပို့နေတဲ့အချက်တွေကကျွန်တော်ရင်ထဲမှာမချိဘူးပြပထမအဦးဆုံးကဘာမှအပြစ်မလုပ်ဖဲနဲ့ကိုယုံကြည်တဲ့နိုင်ငံရေးနဲ့ဒီမိုကရေစီရေးလုပ်တဲ့သူကိုဖန်ဆီးထားတဲ့အခြေအနေမျိုးအဲ့ဒီအခြေအနေမျိုးကိုယ်တိုင်ကသူ့ကိုကျွန်တော်တို့ခုနပြောလုံလောက်တဲ့အာဟာရတွေစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာစောင့်ရှောက်မှုကန့်တတ်ရှိတဲ့နေရာကိုတွန်းပို့ခြင်းတာတစ်ခုပါအဲ့တော့ဖန်ဆီးထားခြင်းကိုယ်တိုင်ကလူတစ်ယောက်ရဲ့အခွင့်အရေးတစ်ယောက်ကိုလွတ်လပ်မှုတစ်ယောက်ကိုပိတ်နှောက်ထားတာဖြစ်တယ်နောက်တစ်ခုကတော့ဒီလူမျိုးဖန်ဆီးတဲ့ကာလမှာအများစုကတက်ကြီးပဲကိုယ်ယောဂအခန်းရှိတဲ့လူတွေဒေါက်တာဇော်မြင့်မောင်တို့ပါလို့ဆိုရင်တကယ့်ကိုကျွန်တော်တို့ဟိုတာမန်ထက်ပို့ပြီးတော့เนาะဖြစ်နိုင်တဲ့သူတွေနောက်ကဥဝင်းထိန်တို့အများကြီးပါအဲ့လိုလူမျိုးတွေရှိတဲ့နေရာမျိုးမှာလုံလောက်တဲ့ကာကွယ်မှုတွေ
မကူးစက်နိုင်အောင်လှုပ်ဆောင်တာမဟုတ်ဘဲနဲ့ဘာမှပြင်ဆင်ပေးတာတွေကာကွယ်ပေးတာတွေစစ်ဆေးပေးတာမလုပ်ဘူးဒါဆိုထောင်ထဲမှာထည့်ပြီးတော့တဖြည်းဖြည်းနဲ့တည်အောင်လှုပ်ဆောင်တာပေါ့အရင်ကျွန်တော်တို့ဒီနာဇီခေတ်တုန်းကဂျူးတွေကိုအစိမ့်ငွေလှုပ်ပြီးတော့အစုလိုက်ပြုံလိုက်တည်အောင်လုပ်တယ်အခုကျတော့အစိမ့်ငွေလှုပ်စရာမလိုဘဲနဲ့ကိုဗစ်ကိုထောင်ထဲမှာလွတ်လွတ်လပ်ပြန်ပွားနိုင်အောင်ကူးစက်နိုင်အောင်လှုပ်ဆောင်ကြရလဲလူတက်မှုပဲအဲ့တော့ဒီလိုမျိုးအခြေအနေဖြစ်နေချေကိုယ်တိုင်ကကျွန်တော်တော်တော်ကြီးကိုစိုးနေပါတယ်အဲ့တော့ကျွန်တော်အနေနဲ့စိုးရင်နာကဥညံဝင်ကိစ္စကကျွန်တော်ဖြစ်လာလို့လူသိဖြစ်မယ်ထောင်ထဲမှာအဲ့လိုမျိုးအခြေအနေမျိုးနဲ့နောက်ထပ်ကူးစက်ခံနေရတဲ့လူဘယ်လောက်ရှိလဲကျွန်တော်မသိတစ်ချိန်တည်းမှာလေဒီယောဂါကကူးစက်ရလို့ရှိရင်စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာအများကြီးခွန်အားရှိဖို့လိုတယ်အဟာရလည်းပြည့်ဝလိုတယ်စိတ်တက်ကြံ့ခိုင်ဖို့လည်းလိုတယ်ဒါပေမဲ့အခုလိုမျိုးမတရားဖန်ဆီးပြီးတော့ပြင်ပနဲ့လည်းဆက်သွယ်လို့မရမတရားတဲ့မှုတွေနဲ့စီရင်ခံဘာမှခုခံကာကွယ်မရှိတဲ့လှုပ်ချင်းကစိတ်ပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာရောချိုးနှက်ပြီးတော့လှုပ်ဆောင်နေတာဖြစ်တယ်အဲ့တော့စိတ်ဖိစီးမှုကတခုယောဂဘုတ်ကူးစက်မှုကတခုဒါမျိုးဖြစ်လာတဲ့ချိန်မှာနိုင်ငံရေးကျင်းသားတွေကိုတမင်သက်သက်လက်စားချေပြီးတော့ဖြစ်ရင်ဖြစ်ပါစေဆိုပြီးတော့လှုပ်ဆောင်နေတဲ့နိုင်ငံရေးထိုးတဲ့ချက်ဒါမှမဟုတ်လို့ရှိရင်ဒီကိုဗစ်ကြောင့်အကြောင်းပြပြီးတော့တေလို့ရတေသွားပါတယ်ဆိုရင်အကြောင်းပြချက်ဖြစ်အောင်လှုပ်ဆောင်နေလားဆိုတော့ကျွန်တော်တို့ဒါစဉ်းစားမိတယ်ဒါပေမဲ့ကျွန်တော်တို့ပြောချင်တာယောဂအခန်းရှိလို့တေတာပဲဖြစ်ဖြစ်ကိုဗစ်ကူးခံထီလို့တေတာပဲဖြစ်တေနိုင်လိုက်တဲ့အနေအထားမျိုးမှာထားပြီးတော့ကာကွယ်ပေးတဲ့ပုံစံမရှိဘဲနဲ့တည်အောင်လုပ်ခြင်းကလည်းလူတက်မှုဖြစ်ပါတယ်ကိုဗစ်ကြောင့်တည်တာမဟုတ်ပါဘူးဟုတ်ကဲ့ကိုဗစ်ကိုအကြောင်းပြပြီးတော့ဆက်ဆံနေတဲ့ပုံစံနေထားရှိနေတဲ့ပုံစံကြောင့်တည်တာဖြစ်တဲ့အတွက်ဒါမျိုးလှုပ်ဆောင်မှုကစေခိုင်းတဲ့သူဖန်ဆီးထားတဲ့သူဒါနဲ့ပတ်သက်ပြီးတော့ဟိုဘာမှကာကွယ်ပေးမှုမရှိတဲ့စစ်တပ်မှာအထူးတာဝန်ရှိတယ်လို့ကျွန်တော်ထပ်လောင်းပြီးတော့ပြောချင်ပါတယ်ဟုတ်ကဲ့ဆိုတော့ဒီလိုဥအောင်မျိုးမင်းအခုပြောပြသွားသလိုအခြေအနေဇိုးတွေပေါ့နော်ဒီအနာသိမ့်ပြီးရဲ့နောက်ပိုင်းအချင်းထောင်တွေထဲမှာမတရားဖန်ဆီးထိမ့်သိမ်းခံထားရတဲ့လူတွေအပါအဝင်တခြားအချင်းသားတွေပေါ့ခုနလိုမျိုးပေါ့နော်ဒီရဲ့ဒီကိုယောဂကိစ္စတွေနောက်တစ်ခါဖန်ဆီးထမ်းသိမ်းဒီအနာသိမ့်ပြီးရဲ့နောက်ပိုင်းဒီဖန်ခံထားရတဲ့သူတွေရဲ့နစ်နာဆုံးရှုံးမှုတွေအတွက် ICRC လို့နော်နိုင်ငံတကာကကြက်ချက်ရှင်ဒီအဖွဲ့တွေဝင်လာနိုင်ဖို့အခြေအနေရှိပါသလားဥအောင်မျိုးမင်းဘယ်လိုသိထားပါလဲရှင်ဟုတ်ကဲ့ဝင်လာဖို့အခြေအနေရှိလားမရှိဘူးလားဆိုတာတက်စားပြောဝင်လာဖို့တာဝန်ရှိရမယ်ခွင့်ပြုရမှာကျွန်တော်တို့ဒီနိုင်ငံမှာလက်ရှိเนาะတာဝန်ရှိတဲ့သူတွေဖြစ်ပါတယ်အဲ့တော့တစ်ဖက်မှာလည်း ICRC ကဒီကိစ္စနဲ့ပတ်သက်ပြီးတော့ဒါမျိုးတွေဖြစ်နေတယ်ဒါကြောင့်မို့ပထမအဦးဆုံးထောင်ထဲမှာ COVID နဲ့ပတ်သက်လို့ဘယ်လိုကာကွယ်မှုတွေရှိလဲ COVID နဲ့ပတ်သက်ပြီးတော့စစ်စစ်ဆေးမှုသွေးစစ်ဆေးမှုတွေရှိရလားခိုင်လုံတဲ့ကျွန်တော်တို့ဟိုကာကွယ်မှုတွေရှိရလားစုံစမ်းစစ်ဆေးဖို့လိုအပ်ပါတယ်တစ်ချိန်တည်းမှာရင်စပြီးတော့ဖမ်းဆီးထားတဲ့ကဖမ်းမှုမတင်တော့သူတွေတည်းမှာနော်ဒီ covid နဲ့ပတ်သက်ပြီးတော့ပုံမှန်ကျန်းမာရေးကအထူးကာကွယ်ပေးဖို့အထူးအန္တရာယ်ရှိတဲ့သူတွေကိုအမြန်ဆုံးပြန်လွှတ်ပေးဖို့တောင်းဆိုပေးဖို့လိုအပ်ပါတယ်။ဒါကတော့နိုင်ငံရေးရည်တည်ချက်မဟုတ်ပြ။လူသားချင်းစာနာမှုအကူအညီနဲ့လှုပ်ဆောင်ပေးဖို့အတွက် ICRC နဲ့ကျွန်တော်တောင်းဆိုဖို့လိုသလိုနိုင်ငံတကာလည်းအပြည့်အဝတောင်းဆိုဖို့လိုအပ်ပါတယ်။နောက်ထပ်တစ်ခုကတော့ကျွန်တော်တို့ခုနပြောသလိုထောင်ထဲမှာဟိုအရန်အန္တရာယ်ရှိတဲ့သူတွေမကောက်တခြားလူငယ်လူရွယ်လည်းကွဲတာပဲ၊ကူးတာပဲ။အခုဒီပိုးကလူငယ်တွေလည်းကူးနေကြတာပဲအဲ့တော့အခြေအနေမျိုးကြောင့်ထောင်ထဲရောက်တဲ့သူတွေကြားထဲမှာခုနပြောသလိုကိုဗစ်ကြောင့်တစ်ဖြည်းတစ်ထောင်လုံးကုန်ပြီးတော့เนาะကျွန်တော်တို့တည်ဆုံးမယ့်ပုံစံမျိုးဖြစ်ပေါ်တဲ့ဘလူးကာကွယ်မလဲဆိုရယ်စနေတကြနီးလန်းနေဒီလိုလူတွေနဲ့ပတ်သက်ပြီးတော့လိုအပ်တဲ့ကာကွယ်မှုအထောက်အကူပစ္စည်းတွေဒါတွေကိုတင်သွင်းနိုင်မှုဒါတွေကိုလှုပ်ဆောင်မှုတွေလူသားချင်းစာနာမှုအကူအညီနဲ့လှုပ်ဆောင်ပေးရမှာဖြစ်တယ်နောက်ထပ်တစ်ခုကတော့ကျွန်တော်တို့ဒီလိုမျိုးလှုပ်ဆောင်တဲ့အခြေအနေမျိုးမှာဒီတာဝန်ရှိတဲ့ ICRC ပဲဖြစ်ဖြစ်နောက်ခုလက်သမဂ္ဂနဲ့သက်ဆိုင်သောလူခွင့်ဆိုင်ရာเนาะကျွန်တော်တို့ကူညီပေးတဲ့အဖွဲ့တွေပဲဖြစ်ဖြစ်အခုလက်ရှိမှာ COVID ကိစ္စနဲ့ပတ်သက်ပြီးတော့ဟိုကာကွယ်စောင့်ရှောက်မှုလှုပ်ဆောင်နေတဲ့တချို့သောကျန်းမာရေးဆိုင်ရာအဖွဲ့တွေပဲဖြစ်ဖြစ်သူတို့ကနေဒီကိစ္စတွေထောက်ပံ့ပေးနိုင်မှုအတွက်စီစဉ်ရမယ်ခွင့်ပြုပေးရမယ်အဲ့ဒါတွေကမဖြစ်မနေလုပ်ဖို့လိုအပ်မှာတောင်းဆိုရဲဆိုရဲတောင်းဆိုဖို့လိုအပ်တယ်လို့တကယ်ကိုခွင့်ပြုဖို့အတွက်လည်းလူသားချင်းစာနာသောအကူအညီကိုကျွန်တော်တို့နားလည်သဘောပေါက်ပြီးတော့ခွင့်ကိုခွင့်ပြုရမယ်လို့ကျွန်တော်တိုက်တွန်းလိုပါတယ်။ဟုတ်ကဲ့ဆိုတော့အခုဟာကမြန်မာနိုင်ငံကနိုင်ငံရေးရောကျန်းမာရေးရောတကယ်အခြေအနေဇိုးကြီးဖြစ်ပြီးတော့ကဆိုးကြီးတစ်ခုပေါ့နော်အဲဒါကိုရောက်နေတယ်။ဒီအခြေအနေတွေဟာဒေတာတွင်းတွေကိုပါချိန်ချောက်လာတယ်။အခုဆိုတရုတ်ဘက်ကပြောလာပြီနော်ဒီမြန်မာပြည်ဘက်ကနေရွှေလီဘက်ကနေကူးတယ်အဲ့ဒါဒီ border တွေပိတ်ဖို့ပါညာအဲ့ဒါမျိုးတွေတော့ရှိလာ
ဆိုဒီလိုအခြေအနေမျိုးတွေကိုဒေတာအတွင်းနိုင်ငံတွေကသတိထားမိမယ်ကမ္ဘာအဖွဲ့အစည်းနိုင်ငံတွေကသတိထားမိမယ်ဆိုရင်ဒီလိုကြုံနေရတဲ့ဒီနိုင်ငံရေးကတ်ဆိုးကျန်းမာရေးကတ်ဆိုးစီးပွားရေးကတ်ဆိုးတော့အငတ်ဘေးတွေပါကြုံနေရတာဟိုလူတွေကအခုကဟိုတေဖို့လဲဟိုအသက်ရှင်ဖို့လဲခက်နေတယ်လို့စားဝတ်နေရလဲပို့ပြီးတော့ခက်လာနေဒီအခြေအနေမျိုးတွေမှာနိုင်ငံတကာအကူအညီပါတွေဖြစ်လာနိုင်သလားရှိလာနိုင်သလားဟိုဆွေဆိုးရကိုတိုက်တိုက်တွန်းတွန်းနဲ့ပေါ့နော်ဒီလိုမျိုးတွေပြောကြုံလာနိုင်စရာရှိပါလားဥပမာမျိုးဘယ်လိုသုံးသပ်ပါမယ်ရှင်ဟုတ်ဒီနေရာမှာနှစ်ခုခွဲပြီးတော့ပြောချင်ပါတယ်တစ်ခုကတော့ဒီဟာကဒီ covid ရောဂါပိုပြန့်ပွားမှုပါလဲဆိုတော့ဒါကျန်းမာရေးကပ်ပြီးဖြစ်တယ်နောက်တနိုင်ငံမှာကူးစက်လို့ရှိရင်နောက်ထပ်နိုင်ငံတွေလည်းကျွန်တော်တို့အများကြီးတက်ရောက်မှုဖြစ်မှာပါ covid ဆိုတဲ့ဟာကကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်တော့ virus without border ပေါ့နေမြေစီးမချသော virus ပိုးဖြစ်တယ်ကျွန်တော်တို့ကလည်းဘာလို့နိုင်ငံတွေကလည်းအကုန်လုံးကူးလူဆက်ဆံမှုရှိတာဟုတ်တရားဝင်ပေါက်ကတရားမဝင်ပေါက်ကိုရှိတော့ဒါတွေကကူးဆက်မှုကဖြစ်လာတဲ့အတွက်ခုနဟိုလုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးကကာကွယ်ဆောက်ရှောက်နေတဲ့နိုင်ငံတွေတရုတ်တို့ထိုင်းတို့ကတော့ဒါပိတ်ပြင်တာရှိတယ်ဒါပေမဲ့ဘယ်လိုပိတ်တရုတ်ကနေတခါတထောင်လုံးကူးနိုင်တယ်အများကြီးကူးနိုင်တယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အများကြီးတိထားဖို့လိုအပ်ပါတယ်အဲ့တော့ဒါပေမဲ့အဲ့လိုမျိုးပိတ်မှုကလည်းဖြည့်ရှင်းတဲ့ဟာတခုမဟုတ်ဘူးပိတ်နေဆက်ကိုပိတ်ပြီးမဲ့အထဲမှာထိခိုက်တဲ့သူတွေရှိနိုင်တယ်အဲ့တော့လက်ရှိချိန်မှာကျွန်တော်တို့တချို့သောကျန်းမာရေးနိုင်ငံတကာအဖွဲ့အစည်းတွေကဒီ COVID နဲ့ပတ်သက်တဲ့ကာကွယ်ဆေးထိုးပေးဖို့အတွက်ပြင်ဆင်နေတယ်တချို့တွေကလည်းတင်ပို့ဖို့အတွက်လှုပ်ဆောင်နေတယ်နောက်တစ်ခါလိုအပ်တဲ့เนาะကျွန်တော်တို့အထောက်ပံ့ကိစ္စတွေကိုလှုပ်ဆောင်ပေးဖို့အတွက်ပြင်ဆင်နေတာကျွန်တော်သိပါတယ်ကြိုးစားပါတယ်ဒါကဘာကြောင့်လဲဆိုတော့လူသားချင်းစာနာမှုကူညီရအဲ့တော့အဲ့လိုမျိုးလှုပ်ဆောင်တဲ့ခါမှာကိုဗစ်ကိုအကြောင်းပြပြီးတော့စစ်အုပ်စုကိုနိုင်ငံရေးရအတိမတ်ပြတဲ့ပုံစံမျိုးမဖြစ်အောင်အများကြီးတည်ထားဖို့လိုအပ်တယ်။ဘာကြောင့်လဲဆိုတော့မတမာတဲ့ဟိုအုပ်ချုပ်တဲ့သူတွေကအမြဲတမ်းလူသားချင်းစာနာမှုကူညီပေးခြင်းငါတို့ထောက်ခံရမယ်ဆိုတဲ့အပေးယူလုပ်တဲ့လူရှိပါတယ်။အဲ့တော့ဒီနေရာကဘာလဲဆိုတော့ထောင်ချောက်သဘောမျိုးလည်းဖြစ်တတ်တယ်။ငါတို့ကူညီငါတို့မင်းတို့အခွင့်ပြုမယ်မင်းတို့ငါတို့ထောက်ခံရမယ်ဒါကတခုနိုင်ငံရေးရအမြတ်ထုတ်တာနောက်တစ်ခုကမင်းတို့ငါတို့ကူညီကွင်းပေးမယ်ဒါပေမဲ့ငါတို့ပတ်စံပေးငါတို့လှုပ်ပေးမယ်ဆိုရဲစီးပွားရေးရအမြတ်ထုတ်တာလည်းရှိနိုင်ပါတယ်အဲ့လိုအကွက်တွေရှိတဲ့အတွက်ကြောင့်မလို့ဖြစ်နိုင်တဲ့အရာလည်းရှိနိုင်တယ်ဖြစ်ခဲ့တဲ့သမိုင်းစဉ်တွေဖြစ်တဲ့အတွက်ကူညီမှုကိုကျွန်တော်တို့အမြဲတမ်းလုပ်ပါတယ်ကျွန်တော်ကပြည်သူလူထုကိုကျွန်တော်တို့အမြဲတမ်းဦးစားပေးတဲ့အစိုးရဖြစ်တယ်အစိုးရမဟုတ်စီတိုင်အောင်ပြည်သူလူထုကိုချစ်တဲ့ပြည်သူတွေပဲဖြစ်တယ်အဲ့ဒါကြောင့်မလို့အဲ့လိုမျိုး case လုတ်ဆောင်တာကိုကျွန်တော်ကြိုးဆိုတယ်ကျွန်တော်လည်းတက်နိုင်ပြီလုတ်ဆောင်တယ်ဒါပေမဲ့နိုင်ငံရေးရအမြတ်ထုတ်တာမဖြစ်အောင်ကူညီမှုအပိုင်းတွေကိုကိုကြိုးအတွက်အသုံးမပြုတာမဖြစ်အောင်ဒါကိုတော့အထူးသတိထားဖို့အတွက်လုတ်ဆောင်ပေးဖို့အတွက်လည်းတိုက်တွန်းနေပါတယ်ဖြစ်နိုင်တဲ့နည်းလမ်းတွေလည်းရှာကြံနေပါတယ်ခင်ဗျဟုတ်ကဲ့ so ဥပမာမျိုးနောက်တစ်ခုကလေဒီနေ့ညရေဒီယိုမှာဒီမြန်မာဆိုရပိုင်းသတင်းဌာနတွေပေါ့သတင်းမီဒီယာတွေမှာကြေညာသွားတယ်February 1ရက်အာနာမသိန်းခင်ကနေပြီးတော့ရင်ဆိုင်နေရတဲ့အမှုတွေပေါ့အဲ့ဒါတွေကိုသူတို့လွှတ်ပေးမယ်ပေါ့နော် COVID အတွက်လွှတ်ပေးမယ်လို့ပြောတယ်ဆိုတော့အဲ့ဒီအထဲမှာကဘာလဲဆိုခိုးဆိုးလူရက်တို့မူးယစ်ဆေးဝါးတို့ဒါမျိုးတွေပဲပါ February 1ရက်နေ့အာနာသိန်းပြီးတဲ့နောက်ပိုင်းဟလာဒါဖန်စီထိန်းသိမ်းထားတဲ့လူတွေအတွက်မပါလောက်ဒါတွေဟာဒီစစ်တပ်အာနာသိန်းတာစစ်အာဏာရှင်ကိုလက်မခံတဲ့လှုပ်ရှားမှုတွေလူတွေကိုဒါအညှိုးတကြီးနဲ့ပေါ့နော်ဒါစနစ်တကျအညှိုးတကြီးနဲ့ကိုပဲဒါသူတို့ကဖိနှိပ်ချုပ်ချယ်နေသေးတယ်ဒါဖိနှိပ်အိုးဟုတ်ပြစ်ပေးနေသေးတယ်ပြစ်ပေးဖို့လုပ်နေသေးတယ်ဆိုတော့သုံးသက်ချက်တွေလည်းရှိပါတယ်ဥပမာမျိုးမင်းရောဘယ်လိုမြင်ပါလဲရှင်ဟုတ်ကဲ့ဒီလိုမျိုးခွဲခြားပြီးတော့လွတ်ပေးတယ်ဆိုတော့အကြောင်းအရာကြည့်ချင်းအဖြစ်ဒီစစ်တပ်ရဲ့အာဏာသိမ်းစစ်ကောင်စီရဲ့သဘောထားမှတတ်မတော်ရဲ့သဘောထားမှကိုသိနိုင်ပါတယ်အဲ့တော့တိုင်းပြည်မှာရာဇဝတ်မှုတည်ဆဲဥပဒေကိုချိုးဖောက်လို့ရာဇဝတ်မှုကျူးလွန်ရင်ခွင့်လွှတ်မယ်ဒါပေမဲ့ငါတို့ကိုစော်ကားရင်တော့ခွင့်မပြုဘူးငါတို့ကိုတိုက်ခိုက်ရင်တော့ခွင့်မပြုဘူးဆိုတော့သူ့ရဲ့သဘောထားမှအဲ့ဒါပါပဲအဲ့တော့ဘာလဲဆိုတော့ဥပဒေကိုလိုသလိုဆွဲထားတဲ့အားတွေမကဘဲနဲ့သူတို့ပေါ်မှာအန္တရာယ်ပြုနိုင်တယ်သူတို့အတွက်နော်အတောင့်အချက်ဖြစ်ပြီးတော့သူတို့ကိုတခုထိခိုက်နာကျင်အောင်လုပ်တဲ့နိုင်ငံရေးကိစ္စပါတဲ့သူတွေကိုဘယ်လို့မှခွင့်မလွတ်ဘူးဆိုတော့သဘောတရားဖြစ်ပါတယ်အမှန်တော့နိုင်ငံနိုင်ငံမှာတည်ဆဲဥပဒေဆိုတာရှိပါတယ်တည်ဆဲဥပဒေကိုချိုးဖောက်ရင်တော့ဥပဒေဒါအရေးယူရမယ်နောက်တော့သူတို့ပေါ်မှာလိုအပ်လို့ရှိရင်ကျွန်တော်တို့လူငင်းချမ်းသာခွင့်ချုပ်ရဲ့လျှော့ခွင့်ဒါတွေကအကျဉ်းသားရဲ့ခံစားခွင့်ရသွားရမယ်ဒါပေမဲ့အဲ့လိုပုံစံနဲ့မှနိုင်ငံရေးလှုပ်ဆောင်တဲ့သူတွေအတိုက်ခံပြုတဲ့သူတွေကိုပုံမှုပြီးတော့ဥတီထားပြီးတော့ပ
ပုံမူပြီးတော့ဘာမှခံစားခွင့်မရှိပါဘူးလှုပ်ဆောင်ခြင်းကိုယ်တိုင်ကအတိုက်ခံနေလူခွေးသမားတွေနော်စစ်တပ်ကိုစန့်ကျင်တဲ့သူတွေကိုဘလောက်ထိအညှိုးထားမျက်မှောက်ကျိုးပြီးတော့တုံ့ပြန်ခြင်းလဲဆိုတာအရန်တိတာထင်ရှားနေပါတယ်ခင်ဗျာဟုတ်ကဲ့ဆိုတော့ဦးမမေနောက်ဆုံးမေးခွန်းလေးတစ်ခုမေးချင်ပါတယ်ရှင်အခုမြန်မာနိုင်ငံမှာကြုံနေရတဲ့နိုင်ငံရေးအကျပ်အတည်းစီးပွားရေးအကျပ်အတည်းအခုဆိုရင်ယောဂကပေးကျမ်းမာရေးအကျပ်အတည်းပေါ့နော်ဒီလိုပြဿနာတွေဟာဒီအာနာတိတ်စိအုပ်စုကြောင့်ဖြစ်တယ်เนาะဒါတွေကိုအမြန်ဆုံးဖြည့်ရှင်းနိုင်ဖို့အတွက်လူတို့ဟာဒီအာနာတိတ်စိအုပ်စုကိုအမြန်ဆုံးဖြုတ်ချနိုင်ဖို့လိုတယ်ဆိုတော့အမြင်နေသဘောထားတွေကျွန်တော်တို့အများကြီးတွေ့ရပါတယ်ဆိုတော့ဒီအာနာတိတ်စိအုပ်စုကိုအမြန်ဆုံးပြုတ်ချနိုင်ဖို့ဖြုတ်ချနိုင်ဖို့အတွက်ဘလို့တွေဆက်ပြီးတော့စူးစမ်းဖို့လိုမလဲအဓိကထွက်ပေါက်တွေကရောမြန်မာပြည်ဒီအကျပ်တဲတွေရဲ့အဓိကထွက်ပေါက်တွေကရောဘလို့တွေရှိမလဲဥအောင်မျိုးမင်းဘလို့တုံ့သက်ပါလဲရှင်ဟုတ်ကဲ့အဲ့တော့ဒီလိုမျိုးကိစ္စမြန်မာနိုင်ငံအခြေအနေနဲ့ပတ်သက်လို့ဖြေရှင်းနိုင်မှုကတော့လက်ရှိကိုဗစ်ကိစ္စကတော့ကျန်းမာရေးပြဿနာဖြစ်တယ်။အရန်ကူးစက်မြန်တယ်။ဒါကြောင့်မလို့ဒါနဲ့ပတ်သက်လို့အကူအညီတွေကိုအများဆုံးပေးဖို့လိုအပ်တယ်။ဒါပေမဲ့သတိထားပါ။အကူအညီမှုကပြည်သူတွေရောက်ပြီးတော့လက်ကွက်ထဲမှာဝင်မှုအတွက်သတိထားစီချင်ပါတယ်။နောက်တစ်ခုကကိုဗစ်ကပုံမူတော့ဆိုးွားတဲ့အာဏာရှင်စနစ်ကိုလည်းတွန်းလှန်မှုတွေမမေ့ပါနဲ့။အဲ့တော့ဘာကြောင့်လဲဆိုတော့ဒါမျိုးဖြစ်နေရတာဒီယောဂကြောင့်မကပဲနဲ့နော်အာနာဘွေမက်မောတဲ့နောက်တစ်ခါအတိုက်ခံကိုခွင့်မပြုတဲ့စစ်တပ်ရဲ့စနစ်မျိုးဖြစ်တယ်အဲ့ဒါကိုလည်းကျွန်တော်တို့အမြင်နဲ့သတိထားဖို့လိုအပ်ပါတယ်အဲ့တော့ဒါကိုဖြေရှင်းဖို့အတွက်ကတော့အဖြေကတော့ရှင်းရှင်းလေးတစ်ခုတည်းပါပဲဆေးအာနာရှင်အများဆုံးဖြုတ်ချဖို့ပါဒါပေမဲ့နီလန်းကတော့မျိုးမျိုးရှိနိုင်တယ်နီလန်းကတော့အခုဆက်လက်လှုပ်ဆောင်နေတဲ့နော်မတ်စ်ကိုလည်းတက်ပါစစ်တပ်ကိုလည်းတိုက်ပါဆိုတဲ့ပုံစံတိုင်းပဲကျွန်တော်တို့ဒီဒီစစ်တက်ကိုအခုချိန်ထိလက်မခံပါဘူးဆိုတော့ဆန္ဒပြမှုတွေထုတ်ဖော်ပြီးတော့လှုပ်ဆောင်မှုတွေဘယ်တော့မှဆက်မပြတ်ပါနဲ့။သွေးအေးသွားတဲ့တပြိုင်နဲ့ကျွန်တော်တို့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကြာရှုံးသွားနိုင်ပါတယ်။နောက်တစ်တစ်ခုကတော့လက်ရှိရန်နေရကိုဖျက်နိုင်မှုအတွက်ပြည်သူလူထုလူတိုင်းကကိုယ့်ရဲ့လှုပ်ဆောင်နိုင်တဲ့နည်းလမ်းနဲ့မပူးပေါင်းဆောင်ရွက်ခြင်းအဖြစ်တော်လှန်ရေးမှာပါဝင်ကြပါ။တစ်ချိန်တည်းမှာပဲကျွန်တော်တို့အနေနဲ့ပြည်တွင်းရဲ့အားနဲ့နိုင်ငံတကာရဲ့ဖိအားဆက်ဆံနိုင်မှုလိုအပ်ပါတယ်။နိုင်ငံတကာမှာကျန်းမာရေးအကူအညီပေးမယ်။တခြားသောနိုင်ငံရေးရလူခွေချုပ်ပတ်မှုရရာဇဝတ်မှုကျူးလွန်မှုရတာဝန်ရှိသောစစ်ကောင်စီကိုပြီးတဲ့ပို့မှုပြီးတော့တန်တမန်နီးငွေချေးနီးလက်နဲ့တင်ဖို့ရောင်းချတဲ့နီးနောက်တစ်ခါတခြားသောနီးလန်းပေါင်းစုံနဲ့အဆက်ဖြတ်ပြီးတော့လှုပ်ဆောင်နိုင်မှအဖြေရမှာဖြစ်ပါတယ်။အဖြေအတွက်ကရှင်းရှင်းလေးပါ။ဆရာနာရှင်ပြုတ်ကြရင်အဖြေပဲ။ဒါပေမဲ့တွက်နီးရတူနိုင်မှာမဟုတ်ပါဘူး။အဲဘဲတွက်နီးပဲတုံတုံ၊ဘဲလမ်းပဲတုံတုံ၊ဘဲလေးပဲလော်လော်ကျွန်တော်တို့ပန်းတိုင်ကအဲ့ဒီလိုမျိုးနော်စစ်အာဏာရှင်စစ်ကောင်စီကိုဖျောက်ချရေးဖြစ်တဲ့အတွက်လူတိုင်းကတတ်နိုင်တဲ့နီးလမ်းနဲ့ပါဝင်ကြပါ။ဒါမျိုးလှုပ်ဆောင်ခြင်းကအကောင်းဆုံးအဖြေပဲဖြစ်ပါလိမ့်မယ်။ဟုတ်ကဲ့။ဥအောင်မျိုးမင်းရှင်အခုလိုမျိုးကျွန်တော်တို့မြစ်စမာတရေဌာနကိုအင်တာဗျူးပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်။ဟုတ်ကဲ့။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ။ကျေးဇူးပါ။